လိုင်းပေါ်မှာခဏခဏတွေ့ရတဲ့မပူမာလာအနည်းနဲ့မာလာဟင်းချက်စားမှာပဲဖြစ်ပါတယ်မာလာဟင်းကိုစားချင်နေတာတော့ကြာပြီဒါပေမဲ့အခုမှချက်စားဖြစ်တယ်ပေါ့နော်ရေစိမ်ထားတဲ့ဒီမာလာခောက်ဆွဲကို9မိနစ်လောက်ပြုတ်ထားပါမယ်ဒီမာလာခောက်ဆွဲ6ကိုတနာရီလောက်ရေစိမ်ထားတယ်ပေါ့နော်ရေစိမ်ပြီးမှပြုတ်ပါတယ်မာလာခောက်ဆွဲကိုပြုတ်ပြီးတော့ဒုတိယအသားတူပေါ့နော်ဒီအသားတူလုံးတွေကိုပြုတ်ပါမယ်အသားတူတွေတော့အဲ့လောက်ထိမကြောက်ဘူးနော်ပြုတ်တာပြီးတော့မာလာဟင်းထဲမှာမပါမဖြစ်အရွက်လေးတွေပေါ့နော်မပါမဖြစ်အရွက်ကတော့စူကာရွက်နဲ့ဒီမုံငင်းဖြူရွက်လေးထည့်ထားတာပေါ့နော်မာလာဟင်းစားတဲ့ချိန်မှာအရွက်များများမှနန်းကားစားရတာကြိုက်တာပေါ့နော်အားလုံးပြုတ်ပြီးသွားပြီဆိုတော့ဒီမပူမာလာအနစ်နဲ့ကော်ရီပေါ့နော်တကယ်တမ်းဒီနန်းဒီစလုံးထဲမှာကော်ရီထည့်ထားတယ်ပေါ့နော်ကော်ရီဖြော်ထားတဲ့ဗီဒီယိုခါကြောင့်နန်းမရိုက်လိုက်ရဘူးစားအချုံမုံငြုပ်ပြီးတော့မြေပဲမုတ်လေးထက်ထားပြီးတော့အကုန်လုံးကိုရောပြီးတော့နေပါမယ်ရှင်ပြုတ်ထားတဲ့ခောက်ဆွဲချောင်းအသားတူနဲ့ဟင်းတီးရွက်ကိုဒီမပူမလာအနည်းနဲ့ရောနေမှာပေါ့နော်ရောနေလို့ပြီးသွားပြီဆိုရင်ဒီပုံစံလေးရလာတယ်ပေါ့နော်နောက်ဆုံးမှာတံပရာသီးလေးနည်းနည်းညှစ်ထည့်ရင်ပိုစားကောင်းပါတယ်ရှင်